အားလုံးပါမင်္ဂလာပါကျွန်တော်နာမည်ဒရာဆိုပါဒီနေ့ကျွန်တော်ရောက်တဲ့ဂျင်ဂျူရီရဲ့တော့ DJI Mavic C drone နဲ့မှာဗီဒီယိုရိုက်ကူးမယ်ဆိုရင်ဘလို့ setting ထားတဲ့လဲဆိုတဲ့ဂျူရီဖြစ်ပါတယ်ဒီဂျူရီမှာတော့ကျွန်တော် Mavic 2 Pro ကိုအသုံးပြုပြီးတော့ setting တွေရောက်သွားခြင်းပါတယ်တိုးတော်လဲဒီဂျူရီကြည့်ပြီးတော့အခြားDJI drone နဲ့မှာလည်း video setting ရိုက်မယ်ဆိုရင်အခုဒီလိုတွေအတိုင်းပဲ apply လုပ်လို့ရပါတယ်။ Mavic C drone နဲ့မှာတော့ Mavic 2 Pro မှာစပြီးတော့ camera setting မှာ aperture setting ပါဝင်လာပြီးတော့အရင် CD တွေမှာတော့ camera setting မှာ ISO နဲ့ shutter ပဲပါဝင်လာဖြစ်ပါတယ်။တခြား Phantom CD မှာတော့ Phantom 4 Pro မှာစပြီးတော့ aperture setting ပါဝင်လာပါတယ်။ဒီ aperture setting ကလည်း video ရိုက်ကူးမယ်ဆိုတဲ့အချိန်ကြရင်တော့ဒါအသုံးဝင်မယ် setting ဖြစ်ပါတယ်။ပထမဆုံးအနေနဲ့ DJI Mavic 2 Pro မှာဆိုရင်တော့ aperture ပါပါတယ်အဲ့ဒီအတွက်ဒါ mode တွေမှာ auto ရှိပါတယ် aperture mode ရှိပါတယ် shutter mode ရှိပါတယ်ဒါကျွန်တော် video ရိုက်ကူးမယ်ဆိုရင်တော့ကျွန်တော်ပုံမှန်ကတော့ manual mode နဲ့ပဲရိုက်တင်ပါတယ်ဒါဒါမှသာလျှင် exposure က auto မဟုတ်တော့ပဲနဲ့ကို manual သွားတဲ့အတိုင်းသွားပြီးတော့မှဒါ post editing မှာ edit ပြုလုပ်တဲ့အချိန်မှာပုံမှန်ပြီးတော့လွယ်ကူမှာဖြစ်ပါတယ်ဒီ frame per second အနေနဲ့ဆိုရင်ဒါကျွန်တော်တို့ရုပ်ရှင်တွေမှာဆို24 frame per second ဒါ Euro မှာတော့ဒါ25 frame per second သုံးပါတယ် theory ကတော့ဒါ shutter speed ဒီ double the frame per second ဖြစ်တဲ့အတွက် 24 frame per second နဲ့ထားမယ်ဆိုရင် shutter speed ကိုအကျဉ်းချင်းကျွန်တော်50မှာထားသင့်ပါတယ် 30 frame per second ဆိုရင်တော့ shutter speed ကို60မှာထားသင့်ပါတယ်နေ့တွေမှာနေကင်းနေ့တွေမှာဆိုရင်တော့ဒါ shutter speed 50ဆိုရင် aperture ကိုဘယ်လိုပဲပို့ပြီးတော့ချစ်လိုက်တော့လဲ shutter speedဖွေးနေမှာဖြစ်ပါတယ်အဲ့ဒီလိုမျိုးအခြေအနေဆိုတော့ကျွန်တော်တို့ anti fader တွေသုံးပေးဖို့လိုအပ်ပါတယ် anti fader တွေကတော့ဒါ third party တွေရှိသလို DJI ကိုယ်တိုင်လည်း Mavic 2 Pro အတွက်ဆိုရင်တော့အခုလို anti fader တွေအဲထားပေးပါတယ်အဲဒီနေရာမှာ shutter speed ကို50ထက်ပိုပြီးတော့အဲတင်လိုက်မယ်ဆိုရင်တော့ကိုယ့်ရဲ့ရုပ်တွေကထစ်ပြီးတော့ creepy ပုံစံမျိုးထစ်သွားတဲ့ပုံစံမျိုးဖြစ်သွားတာဖြစ်တဲ့အတွက်ဒါ shutter speed ကိုဒါ50ထက်ပိုပြီးတော့အကြမ်းမင်း every မှာအဲပိုပြီးတော့ထားလို့မရပါဘူးဒီလိုပဲ slow motion video တွေရိုက်မယ်ဆိုရင်လည်း slow motion video ဆိုရင် HD မှာဆိုရင်120 frame per second ရှိပါတယ်ဒီလို120 frame per second ဒီရိုက်မယ်ဆိုရင်တော့ shutter speed ကိုဒါ250ထိထားပြရမှာဖြစ်ပါတယ်အဲ့တော့အချိန်အများစုမှာဆိုရင်တော့ကျွန်တော် video file ရဲ့ setting ကိုပြောမယ်ဆိုရင် 4K နဲ့ကျွန်တော်ရိုက်ပါတယ် 4K ရိုက်ပြီးရိုက်ချင်းအပြင် post editing မှာ crop လောက်တာပဲဖြစ်ဖြစ် quality အရင်ကြီးမလျော့တော့ဘဲနဲ့ဒါကိုက 4K ရိုက်တော့လဲကိုတင်မဲ့ YouTube Facebook မှာဆိုရင်တော့ဒါ HD ပဲပြန်နေမှာဖြစ်ပါတယ်သို့တော်လည်း 4K ရိုက်ခဲ့ရဆိုရင်တော့ကိုကဒီ video file ကိုအများကြီးအဲပို့ပြီးတော့ဟို crop လောက်တာမျိုး edit လုပ်တဲ့အချိန်ကျရင်ပို့ပြီးတော့ information တွေအများကြီးကျန်မှာဖြစ်ပါတယ် Mavic 2 Pro မှာဆိုရင်တော့ဒါ 4K ကိုပဲ high quality mode ရှိပါတယ် 4K ကိုပဲ FOV လို့ခေါ်တယ် full of view နဲ့ဒါရိုက်လို့ရတဲ့ view ရှိပါတယ် high quality mode မှာတော့သူ့ရဲ့ viewing angle ကဒါ50 degree ရှိမှဖြစ်ပြီးတော့အဲ field of view mode မှာဆိုရင်တော့85 degree view ထိဒါကြီးလို့ရမှာဖြစ်ပါတယ်ဒါကတော့ကိုယ့်ရဲ့ရွေးချယ်မှုဖြစ်ပါတယ်ဒီနှစ်ခုမှာတော့ဒါ viewing angle ပဲပို့ပြီးတော့အဲကွာသွားမှဖြစ်ပြီးတော့အဲ high quality mode မှာတော့ပို့ပြီးတော့ zoom ဆွဲလိုက်မှဖြစ်ပါတယ် video format မှာတော့ဒါ app မှာ app computer အသုံးပြုတဲ့ user တွေ final cut ကိုသုံးမဲ့ဒါ user တွေအနေနဲ့ဆိုရင်တော့ဒါ MOV format ကိုရွေးလို့ရပါတယ် MP4 format ကတော့ဒါဝင်လို့သမားတွေလည်းသုံးလို့ရသလို Apple သမားတွေလည်းသုံးလို့ရမယ်ဒါ universal format ပုံမှန်ဖြစ်ပါတယ်ဒါကျွန်တော်ကတော့ final cut pro သုံးတာဖြစ်တဲ့အတွက် MOV ကိုပဲရွေးပါတယ် white version ကတော့ကျွန်တော်တို့ဒါ auto မထားတော့ပိုကောင်းပါတယ်ပုံမှန်အပြင်တော့ကျွန်တော်တို့လွယ်လွယ်ကူကူမှတ်မယ်ဆိုရင် auto white balance မထားတော့ဘဲနဲ့ဒါနေချင်းနေလေမှာဆိုရင်တော့ဆန်နီနဲ့ယူလို့ရပါတယ်အဲ cloudy ဖြစ်တဲ့ဆိုရရှင်တိမ်ထူရနေဆိုရင် cloudy နဲ့ယူလို့ရပါတယ်ဒါညာ view တွေမှာတော့ဒီနှစ်ခုတည်းကတစ်ခုကိုကျွန်တော်တို့ယူလို့ရပါတယ်ဒါမှမဟုတ်ရင်လည်း customer အနေနဲ့ cabin တွေကိုဘယ်လောက်ထားမလဲဆိုပြီးယူလို့ရပါတယ်နေချင်းနေလေဆိုရင်တော့အကြမ်းမင်း9000နဲ့9500ကျားမှာကျွန်တော်တို့ထားပြီးတော့ရိုက်မယ်ဆိုလည်းရိုက်လို့ရပါတယ်အခုဆိုရင်ဒါဆန်နီဒါနေချင်းနေလေကျွန်တော် setting ကိုဒါယူထားမှာဖြစ်ပါတယ် style အနေနဲ့ဆိုရင်တော့ post production မှာဆိုရင်ဒါကိုရိုက်မဲ့ view လိုက်ကိုမှ saturation တွေပြောင်းတာမျိုးလုပ်လို့ရပါတယ်တချို့ကိုက color grading မပြင်ဘူးဆိုရင်လည်းတချို့ LED pad တွေမှာသူထားတဲ့ setting တိုင်းကျွန်တော်ဒီမှာဝင်ထားပေးဖို့လိုအပ်ပါတယ်။ဒါလက်ရှိအလွတ်မရဘူးဆိုရင်လည်းဒါလက်ရှိဒီကတော့ကျွန်တော်သုံးတဲ့ color LED လေးပေါ်မူတည်ပြီးတော့မှဒီ setting ကိုကျွန်တော်လောလောဆယ်တော့မပြောင်းမနေဒီ setting တိုင်းအသေးထားထားပါတယ်။ဒီ setting ကိုပဲကြည့်ပြီးတော့အဲယူမယ်ဆိုလည်းယူလို့ရပါတယ်။နောက်တစ်ခုကတော့ color mode ဖြစ်ပါတယ်။ပုံမှန်အပြင်တော့ကျွန်တော်တို့ normal mode နဲ့ပဲရိုက်မယ်ဆိုလည်းရပါတယ်။သို့တော်လည်း post production မှာ color ကို
ကိုကပြင်ပြီးတော့ဆက်ပြီးပြင်မယ်ဆိုရင်เนาะဒါဒီမှာပါဝင်တဲ့ထည့်ရ normal mode ဖြစ်နေဒီ lot m ဆိုတဲ့ mode နဲ့ပြောင်းလို့ရပါတယ်ဒီ lot m mode ဖြင့်ပြောင်းခြင်းအဖြစ်ဒါ dynamic color grade quality ကိုရမှာဖြစ်ပြီးတော့အတမ်းပစ်ကလာလေပထမဆုံးအနေနဲ့ Mavic 2 Pro မှာစတင်ပါဝင်လာတာဖြစ်ပါတယ်အဲ့ဒီမှာဆိုရင်ဒါကိုကဒီလော M နဲ့ရိုက်ခဲ့မယ်ဆိုရင် post production မှာ color တွေပြင်မယ်ဆိုရင်အများကြီးပြင်လို့ရသွားမှာဖြစ်ပါတယ် post production မှာ color grading ကောင်းကောင်းနဲ့ပြန်ပြီးတော့ချိန်မယ်ဆိုရင်တော့ကျွန်တော်ဒီလော M နဲ့ပဲရိုက်လေရှိပါတယ်ကင်မရာရဲ့ video quality အနေနဲ့ဆိုရင်တော့ HRG H264 နဲ့ H265 ဆိုပြီးရှိပါတယ်ကျွန်တော် H265 မှာပဲဒီလော M နဲ့တမ်းပစ် colorကိုရိုင်းမှာဖြစ်တဲ့အတွက်ကျွန်တော် 265 ကိုအကြံပြန်တော့ပါတယ်အဲကိုယ့်ရဲ့ editing software နိုင်နေမယ်သို့မဟုတ်အဲ OS ကလည်းနိုင်နေမယ်ဆိုရင်တော့ဒါ H264 နဲ့ပဲရိုက်ခင်မှာအဆင်ပြေပါမယ် software တွေကမြင့်မယ်ကိုကလည်း quality လိုချင်တယ် temp နဲ့လည်းရိုက်ချင်တယ်ဆိုရင်တော့ဒါ265ကိုရွေးရမှာဖြစ်ပါတယ်ဒါ histogram ကျွန်တော်ဖော်ပါတယ် histogram ဖော်ခြင်းအဖြစ်ကိုကရိုက်ကူးတဲ့အချိန်မှာကြည့်ပြီးတော့ကိုယ့်ရဲ့ရိုက်တဲ့ပြက်က over လားover exposure and under exposure ကျွန်တော်သိနိုင်ပါတယ်ဒီ headlight auto turn off ဆိုတော့ကိုရိုက်ကူးတဲ့ချိန်မှာကင်မရာဒီ drone ရဲ့ထိပ်မှာအထူးသဖြင့်ညတွေမှာဒီရှေ့ရာ mini လေးလင်းနေတာလေးရာရိုက်ကူးစင်မှာတပုံရဲ့ video ရဲ့မှာသူကအလိုလျောက်ပိတ်ပေးတော့မှာဖြစ်ပါတယ်ရိုက်ကူးမှုရက်လိုက်မှာပဲ auto ပြန်ပွင့်မှာဖြစ်ပါတယ်ဒီ enable afc mode ဆိုတော့ auto focus mode ဖြစ်ပါတယ် auto focus mode ကို on ထားသင့်ပါတယ်ဒါမှသာလေကျွန်တော်တို့ဒီ auto focus ကရိုက်ကူးတဲ့ချိန်မှာသူက focus ကိုမပြတ်တော့ဘဲ auto အလုပ်လုပ်နေမှာဖြစ်ပါတယ်ဒီ over exposure ကတော့ကျွန်တော် online မှာဆိုရင်တော့အခုလို over expo ဖြစ်တဲ့နေရာတွေကိုဒါ zebra ဒါမြင်ကြလို့မြင်အဆောင်အနေနဲ့ပြပေးမှာဖြစ်ပါတယ်အဲကိုယ့်ရဲ့မြင်ကွင်းမှာအနောက်ရှက်ဖြစ်တယ်လို့ယူဆရတယ်ဆိုရင်လည်းဒါပိတ်မယ်ဆိုလည်းပိတ်လို့ရပါတယ်ကျွန်တော်ကတော့ over expo ကိုဒါတော့ကျွန်တော်ကတော့အကြံပြန်ပိတ်ထားလေးရှိပါတယ်ဒါ grade ကတော့ဓာတ်ပုံရိုက်မယ်ဆိုရင်တော့ပို့ပြီးတော့လိုအပ်ပါတယ်ကျွန်တော်တို့ video ရိုက်မယ်ဆိုရင်တော့လည်း composition ကောင်းကောင်းနဲ့တိကျသွားခြင်းနဲ့ဆိုရင်လည်း grade ကိုအဲ composition ချိန်ညင်တာမျိုးဆိုရင်လည်းဒါ grade line တွေပေါ်ပြီးတော့ရိုက်မယ်ဆိုရင်လည်းရိုက်ကူးလို့ရပါတယ် anti flicker mode ကတော့ဒါ auto ရိုက်မှာပါတာဖြစ်တဲ့အတွက်ကျွန်တော်တို့ default မှာတော့ပိတ်သွားမှာ manual နဲ့ရိုက်မယ်ဆိုရင်ပိတ်သွားမှာဖြစ်ပါတယ်ဒါ peaking setting ဆိုတာကတော့ဘယ်ဘယ်နေရာမှာတုံးလဲဆိုတော့ဒါလက်ရှိကိုရိုက်ကူးတဲ့အချိန်မှာဘယ်နေရာတွေကိုဘယ် object တွေကိုပို့ပြီးတော့ဒီ camera focus မိနေတယ်ဘယ် object တွေ focus မမိဘူးဆိုတာကိုပြပေးတာဖြစ်ပါတယ်ဒါ peaking threshold ဒီလက်ရှိရိုက်ကူးတဲ့နေရာမှာဘယ် object တွေကို focus မိနေလဲဆိုတာကိုပြပေးတာဖြစ်ပါတယ်။ဒါပြီးရင်သူတို့ရှိလို့ကျွန်တော်တို့ height ကိုရွှေ့ထားလိုက်ပါမယ်။ storage location ကတော့ကိုရိုက်ကူးတဲ့အချိန်မှာ internet မှာလား external မှာလားဒါ Mavic 2 series တွေမှာတော့ internet 8GB Mavic Air မှာလည်း internet 8GB ပါတာဖြစ်တဲ့အတွက်ကိုရိုက်ကူးကနေမှာ internet မှာရိုက်မှာလား external မှာရိုက်မှာလားရွေးမယ် setting ဖြစ်ပါတယ်။နောက်ထပ်ကျွန်တော်တို့ပြုလုပ်ထားတဲ့ setting တစ်ခုကတော့ gimbal setting ဖြစ်ပါတယ် gimbal setting ဆိုတော့ဒီ drone မှာတက်ဆင်ထားတဲ့ camera ရဲ့ movement တွေကိုထိမ့်ပေးတဲ့ setting ဖြစ်ပါတယ် gimbal setting ကလည်းဒါအရေးကြီးပါတယ်ဒါ gimbal setting ကအရင်ဆုံးနှေးနေတော့လောကောင်တမို့အရင်မြန်နေတော့လောကောင်ကိုရယ်ကူးတဲ့အချိန်မှာဆိုရင်ကိုရဲ့ရုပ်ရှင် video clip ဒီရုပ်ရှင်ဆန်ဆန်မျိုးဖြစ်တော့ပဲနဲ့ကြည့်ရတာအဆင်မပြေတာမျိုးဖြစ်နိုင်ပါတယ်အဲ့ဒီအတွက် standard ထားတဲ့ gimbal setting ကိုကျွန်တော်ဆက်ပြီးတော့ပြပြသွားခြင်းပါတယ်ဒါ gimbal setting ကိုသွားမယ်ဆိုရင်တော့ဒီ down ထိပြီးတော့ဒီမှာ camera ရဲ့ setting gimbal setting ရှိပါတယ် gimbal mode မှာတော့ကျွန်တော်တို့ follow နဲ့ first person view ဆိုပြီးရှိပေမယ်တော့ပုံမှန်ရယ်ကူးတဲ့အချိန်မှာပို့ပြီးတော့ gear draw movement နိုင်သွားတယ်ဆိုရင်တော့ follow mode ကိုပဲရွေးတင်ပါတယ် advanced setting မှာတော့ဒါ gimbal ရဲ့setting သွားတဲ့ setting နှစ်ခုရှိပါတယ် max gimbal pitch speed ဆိုတာကတော့ gimbal အပေါ်အောင်ရွှေ့တဲ့အချိန်မှာသွားတဲ့ speed ကိုပြပေးတာဖြစ်ပါတယ် 100 ကိုတကယ်လို့ရွှေ့လိုက်မယ်ဆိုရင်တော့အပေါ်အောင်ရွှေ့တဲ့ movement ဒီမြန်မြန်သွားမှာဖြစ်ပြီးတော့ 1 ဒီအဆုံးထိရှော့လိုက်မယ်ဆိုရင်တော့နှေးတော့မှာဖြစ်ပါတယ်တခုတခုရိုက်မယ်မော့မယ်ဆိုရင် draw နှေးတော့မှာဖြစ်ပါတယ်အဲ့ဒီတော့ကျွန်တော် center ထားတာအရာဆိုရင်တော့ setting က15လောက်ဆိုရင်အကျန်ပြင်အရင်လည်းမနေအရင်လည်းမမြင်တော့ဘဲနဲ့ကိုယ့်ရဲ့ရိုက်ကူးမှုမှာဆိုရင်ပြန်တန်းနေချင်းရိုက်ပြီးတော့ဒါ cinematic drone shot လိုမျိုးရိုက်ကူးနိုင်မှာဖြစ်ပါတယ်။ gimbal pitch smoothness ဆိုတာကတော့အခုလို gimbal ရွှေ့တဲ့အပေါ်အောင်ရွှေ့တဲ့အချိန်မှာတခုနဲ့အစနဲ့အဆုံးနေမှာ block movement နဲ့ရက်သွားမလဲ smoothness ကိုတိုင်းလုပ်ပေးတဲ့ဒါတန်ဖိုးဖြစ်ပါတယ်။အဲ့ဒီမှာတော့ကျွန်တော်စမ်းသပ်ထားတာကတော့အကျံပြင်ဒီ20ဝန်းကျင်လောက်ကတော့20နဲ့15ဝန်းကျင်လောက်ကတော့ကောင်းတဲ့ဒါ smoothness ကိုကောင်းတဲ့ setting ဖြစ်ပါတယ်။ဒါဒီ gimbal setting ကတော့အဲ့လိုမျိုးလေးထားလိုက်တာပို့ပြီးတော့အဆင်ပြေပါတယ်။နောက်ထပ်ပြုလုပ်ထားတဲ့ setting ကတော့ဒါ DJI drone ရဲ့ movement ရဲ့အနေအမြန်ဖြစ်ပါတယ်။ဒါကိုယ့်ရဲ့ drone shot video တွေက cinematic ကျုပ်ရှင်ဆန်ဆန်လိုမျိုး
ဖြစ်ဖို့အတွက်ဆိုရင်တော့ဒါ movement တွေကနေနေမှာအဆင်ပြေမှာဖြစ်ပါတယ်အဲ့လိုနေဖို့အတွက်ဆိုရင်တော့ဒါဒီ Marvel 2 series မှာဆိုရင်တော့ဒါရဲလုံးလို့ရတဲ့နေရာ3နေရှိပါတယ်ဒါ cinematic mode ဆိုပြီးတော့အခုလို mode တွေထဲမှာ cinematic mode နဲ့ရိုက်မယ်ဆိုရင်လည်းရပါတယ်နောက်ထပ်တစ်ခုကတော့ဒီ cloud မှာပါဝင်တဲ့ tripod mode ကို on ပြီးတော့မှ drone movement တွေနေပြီးတော့ဖြည်းဖြည်းချင်းရိုက်မယ်ဆိုရင်လည်းဒါရိုက်လို့ရပါတယ်နောက်ထပ်နောက်ဆုံးနည်းတစ်ခုကတော့ဗာလဲဆိုတော့ဒီလက်ရှိ throw ပါတဲ့remote မှာပါတဲ့ throttle လေးတွေရဲ့ sensitivity ကို short ချပြီးတော့မှဒါ drone movement ကိုနှိမ့်အောင်ရိုက်တဲ့နည်းဖြစ်ပါတယ်ဒီ setting ဒီ throttle လေးတွေရဲ့ sensitivity ကို short ဖို့အတွက်ဆိုရင်တော့ဒါ setting မှာရှိတဲ့ remote setting နဲ့ဟို drone setting နဲ့ဝင်လိုက်ပါ drone setting နဲ့မှာရှိတဲ့ advanced setting မှာ EHP ရှိပါတယ်ဒါတွေကတော့ဒါ throttle လေးတွေရဲ့ sensitivity ကို short မယ်ဆိုရင်ဒါ short ရဲ့နေရာဖြစ်ပါတယ်အဲ့ဒီရဲ့value တွေကိုကိုယ်စိတ်ကြိုက်ရွှေ့ပြီးအကြမ်းမင်းတော့ခဏလေးနေပြီးဆိုတော့ねဒီကိုရဲ့ drone movement ကဒီ sensitivity ကနေတော့မှာဖြစ်ပါတယ်နေပြီးရတယ်ကိုကရိုက်ကူးတဲ့အချိန်မှာကိုကဒီ throttle လေးတွေနဲ့တွားပြီးမောင်းတဲ့အချိန်မှာနေတော့မှာဖြစ်ပါတယ်ဒါဆိုရင်တော့ကိုရဲ့ drone video ကရုပ်ရှင်ဆန်းဆန်းနဲ့ဖြည်းဖြည်းနဲ့ကြည့်လို့ကြည့်ရှုလို့ကောင်းတဲ့ဒါပေမဲ့ drone shot video ရိုက်ကူးသွားနိုင်မှာဖြစ်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်